အားလုံးမင်္ဂလာပါခင်ဗျာ UK Mastery Facebook နဲ့ YouTube Channel ကကြိုဆိုပါရစေ။ Champion Spirit အားလုံးလည်းမင်္ဂလာပါ။အခုကျွန်တော်ကဒီဘက်ကစားမဲ့ Manchester United အသင်းနဲ့ Liverpool အသင်းအဲ့တော့ဒီအခြေအနေကတော့အားလုံးသိတဲ့အတိုင်းပဲ Manchester United က Top 4 Top 5နောက်ခုစလုံးကိုတော်တော်လေးဝေဝါးသွားပြီးရတဲ့ခြေနေရပါပြီ။တစ်ဖက်မှာ Liverpool ကဒီ Premier League Title Race အတွက်ခြေလှမ်းမှန်မှန်နဲ့ဆက်ပြေးနေတယ်ဒီနှစ်သင်းကဒါအားလုံးသိတဲ့အတိုင်းပဲ English Derby လို့ပြောလို့ရတယ်။ကဘာကြီးရဲ့ဒါကြော်ကြတဲ့ Derby တွေမှာတချို့ Derby တွေကမြို့တွေတူကြတယ်တချို့ Derby တွေကမြို့မတူကြဘူး။အဲ့တော့ဒီ Italy ဆိုရင်ဒါ Mother of Derby ဆိုတော့ Milan Derby ကိုပြောကြတယ်။ဒါပေမဲ့ Italian Derby ဆိုပြီးတော့စီးဆန်းကြတော့ဒီ Juventus ပါလာ Juventus နဲ့ Milan နဲ့ကိုပြောတယ်။အဲ့လိုပဲဒီ La Liga မှာမြို့မတူတဲ့ El ClasicoRoma Madrid နဲ့ Barcelona တော့အင်္ဂလန်မှာတော့ဒီ Manchester United နဲ့ Liverpool ဒီနှစ်သင်းတွေ့ရပွဲတွေကအင်္ဂလန်ရဲ့အောင်မြင်ဆုံးသမိုင်းကြောင်းအရာရောပြီးတော့ပြိုင်ဆိုင်မှုအရာရောအခါပြေးဆုံးပြိုင်ဘက်တွေဆိုတော့ဒီနှစ်သင်းရဲ့ပွဲအခုဒီဘက်တွေ့မယ် Liverpool ရဲ့ Champion 16ချိန်ဖြစ်ထားတယ် Manchester United ကအချိန်20ဖြစ်ထားတယ်ဒီချိန်သာ Liverpool ရခဲ့ရင် Sir Alex Ferguson ကြိုးစားခဲ့တဲ့တဲတဲရေတုံးမယ်ပလုံမယ် Liverpool ကပြန်မှီသွားမယ်ဆိုတော့ရသည်ဆိုတော့ကိုယ့်အတွက်တခါတည်းကျတော့ကိုယ့်အတွက်ကိုယ်လောက်ရမှာမဟုတ်ပဲねအသင်းရဲ့ dignity အတွက်အစွမ်းကုန်ကာဝယ်ရတဲ့အနေအထားရှိတယ်အခု Manchester United Eric Ten Hag နဲ့ United player တွေလောက်ရမယ့်အလုပ်ကအခုအဲ့လိုဖြစ်သွားတာပေါ့သူတို့ရဲ့တခြားသောဒီ Champions League ဝင်ဝင်မျိုးလင်းချက်ဆိုတာတွေထက်ဒီ Liverpool Champion Member ဖြစ်သွားဖို့အဲ့ဒီအပိုင်းကိုရောက်သွားတာဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီ Manchester United ပြည်သက်ဖြစ်တဲ့ကျွန်တော်တို့ဒီပြည်သက် Old Trafford ကတော့ဒီပြည်သက်တွေလည်းတည်ပြီးသားဖြစ်ပါလိမ့်မယ်ဒီကိုထွန်နိုင်၏ဒီ Liverpool ပြိတ္တာ Tom Ritter လို့လည်းခေါ်ကြတယ်ဒီလေကောင်းတဲ့နှုတ်သုံးနဲ့ဒါကျွန်တော်ခုထားဆွနေသွားမှာပေါ့ဒီပွဲရဲ့အခြေအနေဆိုတော့ညီလေးတို့နှစ်ယောက်လုံးမင်္ဂလာပါဟုတ်မင်္ဂလာပါဆိုပေမဲ့ထွန်းနိုင်ရတော့မင်္ဂလာပါလို့ဆိုလို့ဆက်တာပိုင်းရလောလောဆယ်တော့ကျွန်တော် United fan ကြီးတော့ငယ်ရဲပဲပေါ့ဒီကလာတော့အာဘလို့လဲဟိုဟာ Chelsea နဲ့ပွဲကြီးလေးဘလို့မြင်လဲ Chelsea နဲ့ပွဲဘယ်လိုမြင်လဲဆိုတော့ကျွန်တော်တို့ကဒီဇလန်ဟောင်းကြီးပဲပြန်ပြန်ဖတ်နေရတယ်ဇညွန်ဟောင်းကြီးပေါ့နော်အဲ့ဒါကြီးပဲပြန်ဖတ်နေရတယ်အနေထားဖြစ်တယ်ဒီပုံစံမျိုး United ကဒီရာသီမှာဒီပုံစံမျိုးကိုတစ်ချိန်လည်းမဟုတ်နှစ်ချိန်လည်းမဟုတ်ကျွန်တော်တို့ကဘယ်နှပွဲမှလည်းမသိတော့ဖြစ်တာနော်ကိုဂိုးပေါက်ကယ်ဆယ်မှုတွေလည်းထားလိုက်တော့ကျွန်တော်တို့ကစားကွက်တွေလည်းမပြောချင်တော့ဒါပေမဲ့အမှန်မဆုံးရုံးသိမယ်ဆုံးချုံးရတဲ့အနေထားတွေကတော်တော်ဆိုးဆိုးရွားဖြစ်တယ်တကယ်တော့နှစ်ဂိုးပေးရတဲ့အနေထားမှာနှစ်ဂိုးပြန်လိုက်သွင်းတယ်တစ်ဖက်နှစ်ဂိုးစီတည်ကြတဲ့အနေထားမှာဆိုရင်ကျွန်တော်အမြင်ရဆိုတော့ဒါUnited ကပို့ပြီးတော့မှစိတ်ပိုင်းဆိုင်ရာ mentality ပဲဖြစ်ဖြစ်အကုန်ပွင့်ထွက်လာအချိန်နဲ့သာဝင်ဆောင်ရင်မင်းညဒီနှစ်ဂိုးစီတည်ကြနေတဲ့အနေအထားမှာဆိုချယ်ဆီပြတ်ထွက်တော့ထိပါကစားလို့ရတဲ့အနေအထားတွေဖြစ်ခဲ့တယ်ဒါပေမဲ့ကိုယ်ကစိတ်တက်တက်ကြွပြီးကံအမဲ့အစားကိုယ်ကိုယ်တိုင်ကချယ်ဆီညံ့တဲ့အနေအထားမှာလိုက်ညံ့သွားတယ်တခါ 3-2 ဆိုပြီးဥဆောင်ဝင်ရတယ်ဥဆောင်ဝင်ရတဲ့အချိန်မှာပွဲကိုအပြတ်ပြတ်မလားဒါမှမဟုတ်ရင်ထိန်းကစားမလားဆိုတဲ့အနေအထားမှာလည်းကွင်းအတွင်းထဲမှာရှိတဲ့ကစားသမား Bruno Hazard ဆက် body language တွေကတော်တော်ဆုံးပြတ်တက်တယ်သူတို့ဘာလို့မှမသိဘူး 3-2 အနေထားနဲ့ကျွန်တော်ဝဲထိမ့်လိုက်တော့မှလားဒါဆို easy ခံကစားမလားဒါမှမဟုတ်ဝဲနဲ့အပြတ်ဖြတ်ဖို့အတွက်ကြိုးစားမလားဆိုတော့ဘာလို့ရှင်မှမသိဘူးဆိုတော့တော်တော်ဆိုတဲ့အနေထားကိုတွေးလိုက်ရတာပေါ့လေအော် Sergeant Reckless ကတော့ကွန်းထဲမှာရှိနေတယ်ဒီပွဲပြီးတော့တော်တော်လေးတော့စိတ်သက်ကြွလာပုံရတယ်အသင်းရဲ့အခြေအနေပေါ့အော် Reckless နဲ့ပတ်သက်ပြီးတော့ညီလေးပါပြောကြရင် Reckless နဲ့ပတ်သက်လို့တော့ဟိုသူဘာလို့မလဲဆိုတာကိုတော့ပြောရခက်သေးတယ်ပေါ့လေသူတို့အခုချိန်အထိလည်းဟိုပြီးခဲ့တဲ့ဒီပြောင်းချွေပါလေညင်နေခဲ့တယ်ဆိုတော့တကူးခုကိုလှုပ်ဖို့အတွက်သူတို့အားယူနေလားပေါ့။ဟောကျွန်တော်တို့ကဒီ United ကအားလုံးသိတယ်။ကျွန်တော်တို့က evolution အစဉ်နဲ့မရတော့ revolution ကိုတော့မှရ။ဆိုတော့အဲ့ဒီအနေထားကြီးကိုသူအချိန်ယူနေခဲ့လားပေါ့။မင်းညာစာချင်းနေမဟုတ်ဘေးမှာစာတီးဖြစ်ရှိတယ်။သူတို့လည်းရှိတယ်။ဆိုတော့ညောင်စလုံးကတော့ဟိုပါပေါ့နော်။သူတို့တစ်ချိန်ချိန်တကူးခုကိုဆုံးဖြတ်လိုက်မလားပေါ့။ကျွန်တော်အမြင်ဆိုရင်တော့ဒါမင်းညာသူတို့တကူးခုကိုဆုံးဖြတ်လိုက်ပါစီလို့တော့ဆူတောင်းလာ။ဆိုလိုချင်တာကဟိုတဟက်ကိုဆက်ထားမလား။ဒါမှမဟုတ်ဖြုတ်မလားဆက်ထားမယ်လို့တို့စဉ်းစားရလိုက်တယ်ဆိုရင်တော့ဒီငါတို့ဒီတန်းဟန်းနဲ့ဆက်သွားမယ်မင်းတို့တွေတန်းဟန်းစကောင်နားထောင်သိနေဆိုတာမျိုးလှုပ်စီခြင်းနေဆိုလို့ကျွန်တော်ကျွန်တော်တို့ဒီအာတီတာကိုဆက်ထားဖို့ဆိုဆုံးပြတဲ့အခါမှာအီတူဘာလုပ်ခဲ့လဲဘလောက်ပဲဝေပန်ကစားသမားတွေကဘလောက်ပဲဘာတွေပြောပြောငါတို့အာတီတာရဲ့နောက်မှာရှိတယ်ဆိုတာမျိုးဖြစ်တယ်တကယ်လို့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ကအခုဒီတခြား fan တွေမသိပဲねကျွန်တော်တို့ United fan တွေပဲသိတယ်ပြဿနာလွန်ခဲ့တဲ့10နှစ်လောက်အတွင်းမှာဘာလဲဆိုတော့ကစားသမားတွေကနီးပြောက်ပြန်ပြန်တက်တယ်ပြဿနာကျွန်တော်အားအားကြီးဖြစ်မှာလို့ထပ်ဆိုရင်လေဟိုအသင်းက revolution သွားမယ့်ကာလမှာဒါကြီးကြောက်ပြန်လာမှာလို့မလို့ချင်းဆိုတော့စာတီးဒါကိုကောင်းကောင်းစာချင်ရောနှစ်ယောက်စလုံးကောင်းကောင်းမြင်ခဲ့လိမ့်မယ်လို့တော့ကျွန်တော်မြင်ခဲ့ပါစီဆိုတော့ဆူတောင်းတာပေါ့ဒါပေမဲ့တန်ဟက်ကလည်းသူကိုယ်တိုင်ကိုလည်းဘာလို့မှမသိတဲ့အနေအထားကြီးဖြစ်နေတော့
ကျွန်တော်တို့ဘာပြောမှန်းကိုတကယ်မသိတဲ့အနေအထားပဲလက်ရှိအနေအထားကြီးอ่ะอืมตัวกองเต็งนี่เลยลิเวอร์พูลก็อยู่ลิเวอร์พูลก็อะคือตาอะกูเชฟฟีลด์ไนเต็ดโกโอ้ลือๆกุกๆနိုင်မယ်လို့ယူဆတာပဲလေနိုင်သွားတဲ့အခြေအနေကလည်းလွယ်ๆကူပါပဲကစားသွားတာတော့ဒါပေမဲ့လိုဘူးမှာအဲ့လိုမျိုးလူးနေတဲ့အခြေအနေတွေအများတန်းရှိတယ်ဟိုဘက်ကဆောက်ကိုသွင်းသွားလိုက်အကွာဆောက်ကိုသွင်းပြီးတော့ခြေပါကိုပေးပြီးတော့မှပြန်နိုင်လိုက်အချိန်တိုင်တော့နိုင်နိုင်သွားတယ်ပေါ့လိုဘူးရဲ့အခြေအနေကညီလေးဘယ်လိုမြင်လဲအဲ့ဒါကတော့ဒီလီဗာပူးပရိသတ်တွေအားလုံးလည်းရတတ်မအေးရတဲ့ကိစ္စပေါ့ကွာပြိုက်ကြီးရသည်မှတို့ဒီတိုင်ပွဲစုံမှာလီဗာပူးကဂိုးစပေးရတာစကိုးပွဲရှိပါတယ်စကိုးပွဲရှိတယ်ဒီကတော့တို့ရဲ့ဒီတိုင်ပွဲအစမှာပွဲအစမှာအထာထင်းအထာနှင်းမှုပေါ့နော်အဲ့လိုပဲပြောရမှာကျွန်တော်အထာနှင်းမှုကနေပြီးတော့ဟိုပွဲရဲ့ဒီဂိမ်းရဲ့တန်ဖိုးကိုတို့မရသေးတဲ့အခြေအနေမှာဟိုပေးလိုက်ရတဲ့ဂိုးတွေကလည်းတော်တော်လေးစိုးတယ်မနီယာဆိုတဲ့ဒါကာဗီနီယာရဲ့အာ present ကနေပြီးတော့ဂိုးတကူစောစီးလာရလိုက်တယ်ကျွန်တော်တို့ကဒီဂိုးတွေကိုစပြီးတော့ဒီ18မိနစ်လောက်စပြီးတော့ဂိုးတွေစပြီးတော့ရေတွက်ရတော့မယ်ဆိုပြီးတော့မျောလင့်နေပြီပဲပွဲကအီနေတယ်အဲအဓိကကတော့ဒီငယ်ချမ်းကဒွိဒီယက်စ်ကအယတနာမှုကောင်းတယ်သူ့ဘက်မှာသူတင်လိုက်တဲ့မြတန်ဖိုးတိုင်းကိုဒီ ground bus နဲ့ဒီ inverted fullback ဖြစ်ကစားတဲ့ဂျိုကိုမတ်ကဆွဆွချအဲ့လိုပုံစံမျိုးဖြစ်နေတယ်တစ်ဖက်မှာကျတော့service line တို့ကကျတော့အရင် risky action တွေမလုပ်ရဲဘူးမလို့ရဲပဲဆာလာရှိနေတယ်ဆာလာကိုပေးတယ်တခါလေထိုးပေါက်ပြီးကိုတယောက်တည်းဆွဲတက်ပြီးကန်လို့ရတယ်သူ့သူ့ရဲ့ဒီ short technique နဲ့ဆိုကန်လို့ရတဲ့အနေအထားတွေမှာဆာလာကိုပဲပေးတယ်ဆာလာသားကြတော့လေတစ်ဖက်မှာအာဘောလုံးတွေအရန်ဖြုံးတယ်သူဖြုံးတာတကယ်တကယ်တော့ offline ခွင့်ရေးတွေဖြုံးနေရတော့မဟုတ်ဘူးပေါ့နော်ဒီ half chat တွေအဲ့လိုမျိုးပုံစံမျိုးတွေကိုဟိုဖြုံးတယ်လေဘာဘူးကစားပုံကတော့ Arsenal တို့ Man City နဲ့တော့မတူဘူးသူတို့ဒီမီးပြရဲ့ ideal ဘိုင်းကွာတာလည်းပါတယ်ဒီပြိုင်ဘက်ကိုသူက position base နဲ့တောက်ချောက်ဒီဒီ dominate လောက်တာပြီးတော့ပြိုင်ပွဲရဲ့စိတ်ကိုတတ်နေတဲ့ပုံစံမျိုးမဟုတ်ဘူးလိုဘာဝေးကစားပုံက accurate pass တွေနဲတယ်အဲ counter pressing ကိုဒီ long pass တွေနဲ့ထုတ်လုပ်တဲ့အသင်းပေါ့နော်အဲ့လိုအသင်းဖြစ်တဲ့အလျောက်ဟိုဟိုပြိုင်ဘက်ကို dominate လောက်တဲ့အပိုင်းမှာကျတော့ City Arsenal တို့လောက်စိတ်ချရင်ဒီဘူးကိုမပေးဆွဲဘူးဒါပေမဲ့ဒီရာသီမှာလိုဘာဝေးကဒီလိုပုံစံနဲ့ပဲတရားပြီးလုံးတောက်လျှောက်အဲအနိုင်ရယူလာခဲ့တယ်ပေါ့နော်ဒါရှုံးပွဲဆိုလဲဒါနှစ်ပွဲပဲရှိတယ်ပေါ့အဲ့လိုပုံစံမျိုးနဲ့ပဲသွားနေရဆိုတော့နောက်ပွဲတွေမှာလည်းလိုဘာဝေးကကိန်းရဲ့ဒီချမ်ပီယံချေစွားလို့ပြောလို့ရချေစွားကြီးကိုသတ်မှတ်ဖို့ဆိုတာတဲ့လီဗာပူးနိုင်ပွဲကိုဘလို့ဖော်ဆောင်နေလဲဆိုရယ်နီလန်ကပို့ပြီးအရေးပါလာမယ်လို့ကျွန်တော်ထင်တယ်ကလော့ကလိုအပ်တဲ့အချိန်မှာတစ်ခုခုကိုလုပ်ဖို့အတွက်ဆိုရင်ဘာလို့မတူဘယ်မနေပဲနဲ့ဘယ်သူမှမဆိုထုတ်ရဲတဲ့ဟိုတက်တီပေါ့နော်ဒါနီးပြတ်တူအတွက်အရင်နဲ့တူတာကိုအခုဆော့ဆော့ထွန်းလိုက်ရင်ပြောတဲ့ပုံစံနဲ့ပြန်ပြီးတော့ကောက်ချင်းယူနိုက်တက်မှာကျတော့အဲရစ်တန်ဟက်ကအဲ့ဒီအပိုင်းနေမှာဟိုတခုခုစိုးရိမ်နေတယ်သူကဘာလို့စိုးရိမ်မှန်းသိတခါတလေကြာရင်အခုထားပါတော့နောက်ဆုံး Premier League 18ပွဲမှာဟိုချက်တိတ်လေး Kobbie Mainoo ကို16ပွဲသုံးတယ်ဆိုတော့ဒီဟာကြီးကမဖြစ်သင့်ဘူးအခုတို့အမြင်ကြတော့ဥပမာ Kobbie Mainoo, Harvey Elliott, Curtis Jones ဆိုတဲ့ကစားသမားတွေကတယောက်နဲ့တယောက်အမှန်တိုင်းပြောရင်ဘာမှသိကွာကြတာမဟုတ်ဘူး Kobbie Mainoo ကလည်းလူတွေထင်သလောက် permission လည်းမဟုတ်ချက်တိတ်လေးကကောင်းတယ်တောင်းရင်သူ့အလုပ်ကိုသူကောင်းကောင်းလုပ်တယ်ဒါပေမဲ့မနေ့ကလိုမျိုးကြတော့သူ့အရှက်နေဖြတ်ဆွဲပြေးသွားတာမျိုးတွေပေါ့နော်ဆိုမနေ့ကတော့ဖြစ်တယ် sorry ဒီ United Chelsea ပွဲမှာ Chelsea player ဒီ Enzo Fernandez တို့ Moises Caicedo တို့ပွဲအစပိုင်းလေးမှာ तू က momentum လေးရမလို့ ਨੇ တကယ်တမ်းကျတော့ तू အဲ့ momentum ဒီ Chelsea ကစားသမားတွေရဲ့ physical ဘိုင်းပြီးတော့ tactical awareness ဘိုင်း तू သိပြီးတော့မရှင်းနိုင်ဘူး Kobbie Mainoo ကဆိုတော့ဒါပေမဲ့ Kobbie Mainoo ကို Erik ten Hag ကအမြဲတမ်းသုံးနေတော့မယ် Casemiro ဆိုလဲကိုလဲရမယ်ဒါပေမဲ့ तू မလဲဘူးသုံးနေရတော့မယ်တချို့ကစားသမားတွေ तू မထုတ်ရဘူးတချို့ကစားသမားတွေကို तू မသုံးရဘူးတော့အဲ့လိုဖြစ်နေတယ်။ဆိုတော့ club နဲ့ ten hag နဲ့ကအဲ့ဒီအပိုင်းဒီမှာသွားကွာတယ်လို့တော့မြင်တယ်။ဆိုတော့အဲ့ဒီအားနဲ့ပတ်သက်ပြီးတော့ accounting ကြီးလည်းဘယ်လိုမြင်လဲ။အဲ့ဒီ club နဲ့ဒီကစားသမားတွေကြားတဲ့က bond မှာအဓိကကတော့အဲ့ bond ပုံမှန်အားဖြင့်တော့ Jurgen Klopp ကဆာလာကိုဝင်ထဲမှာထပ်ထားတာကြားတယ်။အဲဆာလာကသူ့ကိုဒီ minute 80ဟို80မကျော်ခင်လောက်မှာလဲလိုက်တဲ့အခါမျိုးတိုင်းမှာလည်းသိစိုးတာလို့တော့တာထွက်တာလို့ခံမှုရာမျိုးတွေပြပါနေရှိတယ်ပေါ့နော်ဒါပေမဲ့မင်းညားအပွဲမှာတော့ဆာလာကတကယ်ကိုလဲကိုလဲရမယ်ကစားသမားဒါချေပါကိုပေးလဲရလို့မဟုတ်ဘူးပေါ့နော်အော်အစိုးရတွေကလည်းယန်ကလော့မှာပလန်ရှိလိမ့်မယ်ဆာလာကိုလဲတော့မယ်ဆိုတော့တပွဲလုံးမှာဆာလာကတခါလေကျအကြောင်း search page ဖြစ်တာမြင်ရတယ်ဒီဟိုအခွင့်အရေးတွေကိုပိုပဲပဲအဆုံးသတ်လိုက်တာမျိုးဟိုမြင်ရတယ်ဒါပေမဲ့အဲ့လိုမြင်ရတဲ့အချိန်အောင်ဆာလာကသူ့ရဲ့ဟိုချစ်အားပေါ့နော်ချစ်အားဟိုမာကွန်ကိုအများအားပြတာနိုင်ဒါပေမဲ့ညားအပွဲမှာတော့ဆာလာတော်တော်လေးကိုပြော့တယ်အော်ဒါတော့သူဥပုပ်လာနေလဲစိုင်တော့စိုင်မယ်ပေါ့နော်ဒီခြေလေးပါလေးမတော့ရတာနဲ့လဲစိုင်တော့စိုင်မယ်ဒါတွေကိုလဲဂျန်ဂျန်လော့ကဟိုရေရှည်အတွက်ကိုထိမ့်သိမ့်ပြီးတော့ဟိုပွားကျင်တဲ့ပုံစံမျိုးပေါက်ပါတယ်အဲ့အတွက်ဆာလာကိုလဲလဲလိုက်တာမှန်တယ်အဲ့ဂျန်ဂျန်လော့ကဒီလူစားလဲမှုတွေနဲ့ပတ်သက်ပြီးတော့ဟိုပြောမယ်ဆိုဒီယာဒီမှာတော်တော်လေး improve ဖြစ်လာတယ်ဟိုမိနစ်ကယာဒီရဲ့ဂျန်ဂျန်လော့ရဲ့လူစားလဲတဲ့မိနစ်တွေကလည်းအရင်
ုံစံနီးစံနဲ့ဒါ80မိနစ်မှာလဲမယ်85မိနစ်ဆိုဂျိမ်းမီနာဝင်လာမယ်တိုင်းနဲ့အဲ့လိုပုံစံမျိုးကနေပြီးတော့ဒီယာဒီမှာဆိုရင်ဒီလူသားလဲခွင့်5ယောက်ရတဲ့ဟာကိုမနစ်ကအသုံးကောင်းကောင်းအသုံးမချနိုင်ဘူးလေဒီယာဒီမှာတော်တော်လေးအသုံးချလိုက်တာတွေ့ရတယ်ခါလေးကျပထမဆုံးစပြီးကလဲလိုက်တယ်ခါလေးကျမိနစ်60မှာလဲတယ်ခါလေးမိနစ်80မှာလဲတယ်အဲ့လိုပုံစံမျိုးလဲတဲ့ပုံစံကနေပြီးတော့ဂျာဂျင်ကလော့ပ်ရဲ့လီဗာပူးကဒီယာဒီမှာအမှတ်တွေအများကြီးစုဆောင်းလိုက်တယ်နောက်ပြီးတော့ဒီကစားသမားရဲ့ connection ဘိုင်းမှာတော့အာဂျာဂျင်ကလော့ကဟိုဖီနဲ့အာဖာဆက်ဆံရေးမျိုးဖြစ်နေတဲ့ခါကျတော့ဘာမှဟိုပြောစရာမရှိဘူးပေါ့နော်အဲဒါမဲ့နီးကြသစ်လာတဲ့ခါမျိုးကြာရင်ဒီပြဿနာတွေကဘယ်လိုဆက်ကင်ပြသွားမလဲဆိုတာလည်းကျွန်တော်စောင့်ကြည့်ရတဟက်နဲ့ United ကစားသမားတွေကြားထဲမှာရှိတယ်လို့ထင်တယ်ဘယ်တော့မှမရှိခဲ့တာဘယ်တော့မှအဲ့ခုတထော ိ့လည်းမရသေးဘူးပေါ့အဲ့တော့အခုထပ်ပြီးတော့မေးမှာနော်အဲ့ဆိုရင်မရှိဘူးဆိုရင်ဒီ United ကဘာလို့တင်တယ်လဲဆိုတဲ့အပိုင်းပေါ်လာမယ် Eric Ten Hag ဘာလို့တင်တယ်လဲဆိုတဲ့အပိုင်းပေါ်လာမယ်အဲ့ဒီနှစ်ပိုင်းအတွက်ဆိုရင်လေးသူဘလို့မြင်လဲအော် United ကဘာလို့တင်လဲပေါ့အစောဟာလေးကိုကျွန်တော်အတူတူပြန်ဖြေမယ်နီးပြအောင်နော်ဒါဒီကျွန်တော် Club ကကြတော့ Liverpool မှာသူကနီးပြ role မဟုတ်တော့သူက boss ဖြစ်သွားတယ်တန်ဟက်ကကျတော့လက်ရှိမှာနီးပြရိုးပဲရှိသေးတယ်တန်ဟက်ဘာမှမလုပ်ပြရသေးဘူးတချက်ဆိုတော့ဒီလီဗာပူးမှာဟိုကလော့ပ်ဘာကိုပဲဆုံးဖြတ်ဆုံးဖြတ်သူအပြီးပဲယူနိုက်တက်မှာအဲ့လိုမရအဲ့ဒီအပိုင်းမှာကျတော့ကျွန်တော်အစောကပြောတယ်ကျွန်တော်ယူနိုက်တက်ဖန်တွေပဲတည်ရခံစားချက်ဆိုတာပလေယာတွေကနီးပြကိုပြန်ပြန်တတ်တဲ့ပြဿနာခဏခဏဖြစ်ခဲ့မှုလေနောက်တစ်ချက်ကတန်ဟက်ရဲ့စွမ်းဆောင်မှုအပိုင်းဒီအာဒီမှာတန်ဟက်လူစားထိုးလို့ပြောင်းလဲသွားတယ်ဆိုတဲ့ပွဲတော်တော်နည်းတယ်ရမှတ်တွေပြန်ရခဲ့ဆိုကျွန်တော်မှတ်မိမလားလို့ဘရန်ဖို့ဟိုကောင်တော်မင်းနေသွင်းသွားတယ်ကိုနှစ်ကိုနဲ့တခါပြန်ရလို့ကြတော့ပဲလောက်လောက်လာကျွန်တော်တို့ကြားရရှိတယ်ဒီအပိုင်းပေါ့နောက်တစ်ချက်ကကျွန်တော်တို့ United ကတော့မလုပ်နိုင်အောင်မလုပ်ပြရမလဲဒီအပိုင်းဆိုတော့လုပ်ရတဲ့အများကြီးရှိတယ်ဆိုလိုချင်တာကဒီကျန်တဲ့နီးပြ၃ဦးနဲ့ပဲကျွန်တော်ချင်းကြည့်မယ် clock ကိုပဲကြည့်ကြည့် Arteta ကိုကြည့်မလားခြိုက်တဲ့နီးပြကိုကြည့်သူတို့ရဲ့ bench ကိုကြည့်လိုက်တဲ့အခါမှာသူတို့လူစားလဲမယ်ဥပမာ pack ကလူစားလဲမယ်ဆိုရင် bench မှာတကယ့်ကောင်တွေကြည့် United ကလူစားလဲမယ်ဆိုရင်တိုက်စစ်ကိုလဲမလား ქვენ လဲကိုလဲမလားဘသူလဲလဲ ქვენ ကျွန်တော်တို့တက်ရောက်ပဲရှိရတယ်တော်မင်းနေ bench မှာဘသူမှမရှိဘူးအဲ့ဒီအပိုင်းနေလေကျွန်တော်တို့ကဟိုလူပိုင်းနဲ့တော်တော်အားနေသေးတယ်ဒီဟာကြီးကအဲ့ဒီအပိုင်းနဲ့ရှိတယ်ဆိုတော့ကျွန်တော်တို့ contribute အားများတယ်အဲ့ဒီ contribute အားများတယ်ဟုတ်အဲ့တော့ခုတစ်ခုတည်းပြောချင်တယ်ညီလေးဟိုကလေအဲ့ဒါလေးစကားလေးပြတ်သွားအောင်လို့ပြီးတော့ထွန်းနိုင်ပြောချင်တာဆက်ပြောလို့ရတယ်ဟုတ်ကဲ့ဟိုဓာတ်မှာဖြတ်ပြီးပြောချင်တာပါလဲဆိုတော့ United ဟာ direct attack အရန်သွားတယ်ပေါ့ဟိုမှာ pace ကိုအရန်သုံးတယ်ဟုတ်တယ်တို့တွေကတကယ် fast attack direct attack pace ကိုသုံးမယ် attacking momentum ကို pace နဲ့ပဲတည်ဆောက်တယ်ဒီ blue comment ဆိုတော့ intrication နဲ့မတည်ဆောက်ဘူးဥပမာ architecture အတင်း intrication နဲ့တည်ဆောက်တယ်အဲ Liverpool ကထားလိုက် Liverpool က style of play မတူဘူး Manchester City intrication နဲ့တည်ဆောက်တယ်ဆိုတော့ intrication နဲ့တည်ဆောက်တယ်ဆိုတဲ့အပိုင်းကပါလဲဆိုတော့ကစားသမားတွေကဟို blue comment ဆိုတော့ပြိုင်ဘက်အတင်းကိုလှည့်ပြားဖို့စ조사နေတဲ့ passing တွေနဲ့ညောနေအောင်လုပ်ပြီးတော့မှအချိန်ကောင်းတစ်ခုဆောင်းပြီးတော့မျိုးစုံထွက်ပြီးကစားသွားရရဆိုတော့ဟုတ်တယ်ဒီ Eric Ten Hag ဟာ Manchester United အသင်းကိုအဲ့ဒီအပိုင်းမှာသူမလုံနိုင်တော့ဘူးလားဒီ direct attack တစ်ခုတည်းကိုပဲအခုက identity မရှိခြင်းဆိုတဲ့အခြေအနေရဲ့ဒီ direct attack တစ်ခုတည်းကိုတွားနေတာပေါ့နော်သူရဲ့ identity မဟုတ်ဘူးဒါကြတော့ဒီပြောမှဆိုရင် counter attack ဆိုတာကတော့ identity လို့တော့ပြောခတ်တယ်ပြောမှဆိုရဲ social အသင်းပုံစံကို quarter over သူရောက်သွားမှာအဲ့တော့ဒီ IS မှာတော့အခုတို့ဒီ flick and flare လေးတွေအခုတို့မြင်ခဲ့ရဘူးတဲ့ဆိုတော့ United ကိုသူကဒီ slow and intrication ကိုသူတွားလို့လုံးဝမရတော့ဘူးလားကျွန်တော်တွားလို့မရတော့ဘူးလားဆိုရင်တော့ကျွန်တော်ထင်တော့မရဘူးလက်ရှိလူစရင်းနဲ့ဘယ်လိုမှမဖြစ်နိုင်အဟမ်းကျွန်တော်တို့ကခံစစ်တမ်းဟိုပဲကြည့်ကျွန်တော်တို့ကဒီအဲ့လိုမျိုး passing lane နေနဲ့ကစားမယ်ဆိုရင်အဓိကခံစစ်နဲ့ quen လေးကတော်တော်အေးပါကျွန်တော်တို့အဲ့ဒီနှစ်တန်းလောက်ကြည့်မယ်ဆိုရင်ကွင်းလေတန်းဒီခန်းစစ်တန်းပဲစကြည့်ကြည့်ကွင်းလေတန်းပဲစကြည့်ကြည့်အဲ့ဒီအပိုင်းကိုလိုက်နိုင်တဲ့ player တိတ်မရှိဘူးလို့ကျွန်တော်မြင်တယ်တိအချက်ကကျွန်တော်တို့အဲ့ဒီအပိုင်း passing lane အနေနဲ့မျိုးစုံကစားမယ်ဆိုကျွန်တော်တို့ဘသူ့အောင်စဖယ်ဖို့စဉ်းစားရမလဲဆိုကျွန်တော်က Bruno Fernandes ကစားစပြီးဖယ်ထုတ်ဖို့စဉ်းစားရတော့မယ်ဆိုတော့အဲ့ဒီအပိုင်းနေကြတော့မလွယ်ဘူးပေါ့နော်လက်ရှိအနေထားကကျွန်တော်ကတော့လက်ရှိလူစရင်းနဲ့ဆိုမဖြစ်နိုင်ဘူးအဲ့ဒီအတိုင်းပဲကျွန်တော်တို့တန်ဟက်ပုံစံအတိုင်းပဲသွားမှာလားပေါ့ဆိုလိုချင်တာကျွန်တော်တို့ဒီဆော့ပြောတယ် passing lane အနေမျိုးစုံဖွင့်ပြီးတော့ကစားတဲ့ပုံစံအတိုင်းသွားကျင်နေဆိုရင်တော့ကျွန်တော်တို့ကအသင်းကဟိုကျွန်တော်ဟိုရန်ညက်ကြီးပြောတဲ့စကားကိုပဲပြန်ပြောရမယ်ဒီလူစရင်းနဲ့ဘလို့မှမဖြစ်ဘူးဒီလူစရင်းနဲ့ကိုကျွန်တော်တို့ကတော်တော်ထပ်ပြီးပေါင်းထည့်ရအောင်မယ်ဆိုတော့လက်ရှိနေထားတော့မဖြစ်နိုင်ဘူးအဲ့တော့ကောင်းတင်ကြီးလေးဟို United ရဲ့ပြဿနာတွေအခုတို့ကပြောနေကြတယ်မြင်နေပေါ့နော် Liverpool ကကြောက်တော့တယ်အခုအမြင်ပြောရင်ဟိုစင်လုံးချောမဟုတ်ဘူးကြီးလေတဲ့လားဒါအခုအမြင်ပေါ့နော် Liverpool ကစင်လုံးချောမဟုတ်ဥမာဒီယာဒီမှာချန်ပီယံဖြစ်ဖို့အတွက်ဘယ်သူ advantage ချသွားပြီလဲဆိုတော့ Liverpool ကိုမြင်တယ်။အဲ့
อ่ะกูกันจะมากูฟันดีกว่าชีตัวละอธิกาเฉยไปได้ไหมอู้ดีแล้วจะป่วยดีบ่อาร์เทต้าโร่ได้อาสนะอันนั้นเปลี่ยวไหมส่วนใหญ่ป่วยแรงกว่านายกระซ้าหน่อยเนี่ยชีตัวชีแมนเชสเตอร์ซิตี้ได้ป่วยแรงกว่านายกระซ้าหน่อยเนี่ยชีตัวชีลิเวอร์พูลได้ชีต้องเรียกว่านายกระซ้าหน่อยชีตัวชีไอ้ในทางมาลิเวอร์พูลก็โอ้อเมตตาเนี่ยตัวอาตาแล้วอ่ะมาป่วยจะป่วยยังสิกูมาแกงแกงอะกูรู้ฟีลเลยบ่อะกูรู้สึกไอ้ตรงนี้เราเนี่ยบริจาคหูอาสนะก็เล่นละเดินประเด็นนะวิ่งกันตัวกระซ้าเลยอาสนะก็นายมาเบสุดเลยสิกูมาชีเลยมีแค่ลาเลยอ๋ออาสนะเนี่ยประเด็นเซฟผิดเดี๋ยวเลยรีลีฟผิดเดี๋ยวแมนซิตี้เนี่ยประเด็นเลยอะลูกผิดเดี๋ยวแล้วพวกเนี่ยประเด็นแล้วพวกพามีอะไรตัวมันเลยสุดเลยส่วนใหญ่กูมาชีเซ็ตช้ายุ่งจี้อะไรอับปายหมดเนาะแล้วอะลูกเบียวเลยอุมาดีคันเซ็ตจะรอเลยอาสนะพีเอ็มแล้วพวกกองทุนรูรอเบียวรู้ยาวเลยคันเซ็ตดาวรอกูรัสดีสเตติกกูไปจี้ได้แล้วเลยกูเนี่ยมาเลยดีแฟนไดก็เลยแต่ก็รูไรส์เดฟเฟนเดอร์รูก็เปลี่ยนยาวแล้วแต่เมื่อเลเวอร์พูลเนี่ยประเด็นอกูสิมาชี้นี่ลงมาปาเลยสุดป่วยพี่ตัวมาตะเบียนช่างไหนเนี่ยป่วยมาแกงเนี่ยส่วนเลเวอร์พูลดีกว่าบาปเชื่อมเลยมาตีสุดละอันลุ่มอยู่เวทอกูทุเรียบไปมาโอ้ปลุกความเลยสุดละอันนี้เชนี่ดีกว่าเลเวอร์พูลมีอะไรเปลี่ยนไปก่อนได้อกูเชฟฟี่นั่นเด็กกูทุเรียบไปมาไม่ได้งานเลยจอมาเชื่อว่ากูเปลี่ยนไปเลยอะลุ่มอยู่อันอยู่ก็โอ้อาสเน่ก็เบียวตาเบียวละเกมก็เคลลบไล่ดามยาเลยแมนเชสเตอร์ซิตี้เคลลบไล่ดามยาเลยอ่ะเลเวอร์พูลอ่ะไอ้อปายมาอารมณ์มันจะขนาดนี้เนี่ยแต่ทุกแคมเปญตีเลยตบใจแม่เนี่ยคู่สุดละนั่นเซตช่องแม่นั่นเซตช่องแม่ชีตัวอยู่เนาะที่ลูเซนโพซิชันงานอีกแล้วไม่เปลี่ยนเลยประตูไม่อยู่นะแต่เมื่ออะไรอยู่ยาดีกองที่อารมณ์สั่งตัวมาพี่แม่ตัวมีอยู่พี่เนี่ยแคมเปญพี่พูดตัวสุดเลเวอร์พูลนี่เลยอ่ะไอ้กับไปของบอลลูนมีนะไอ้ไปมาบอลลูนมีเลยสักคนเราคุณน่ะพี่เอาดูไปก่อนที่เลเวอร์พูลก็ที่กวาร์ดิโอล่าเนี่ยอาร์ติตาโร่ลูพลีสไตล์เนาะโอ้โหไอ้ด้วยပြောရရင်ကကျွန်တော်တို့ကဒီဘောလုံးကွင်းထဲမှာဒီအပိုင်းကိုကျွန်တော်တို့က organization 4ဘိုင်းခွဲလိုက်တယ် attacking organization ရှိတယ်အဲ့ဒီဘိုင်းမှာ Messi နဲ့ Arsenal ကိုလည်းဘာလို့မမေ့ဘူး attacking organization မှာဒါပေမဲ့ကောင်းတယ်တပတ်နဲ့ organization Arsenal ကိုမမေ့ဘူး Messi ရဲ့တာကောင်းတာပဲလည်းပါဘူးလားပြီးရင်အဲ့တပတ်တူ attack ခံစစ်ကနေတိုက်စစ်အကူပြောင်းမစိုးတိုက်စစ်ကနေခံစစ်အကူပြောင်းမစိုးဘူးလည်းဘာလို့အဲ့အချိန်ကြီး၄ရက်လုံးပါဟိုဘယ်အောင်မှသွားပြီးထူးချွန်ရေဟုတ်မနေပဲမဆိုးဆိုတဲ့အနေအထားမှာရှိတယ်ဒါပေမဲ့ attacking organization မှာ Liverpool က passing network ကပျောက်တယ်သူကကစင်ကလေးပုံစံမျိုးသွားတယ် Liverpool ရဲ့ပုံစံကခုနက global slow integration နဲ့ Man City တို့ Arsenal တို့က passing network တွေတိဆောက်ပြီးတော့ဖြစ်ဖြစ်ချင်းသွားတဲ့အချိန်မှာပြောရရင်တော့ဒီ Arsenal Man City က high probability pass တွေပေးတယ်ပေါ့သူတို့အသင်းခြေတဲ့ဘောလုံးရောက်မဲ့ pass တွေကိုပေးတယ်အဲ Jurgen Klopp ရဲ့ဒီ idea ကအဲ့လိုမျိုးမဟုတ်သူကဒီ counter pressing ကို productive လုပ်ချင်တာဖြစ်တဲ့အတွက်ဒီ long pass တွေနဲ့ဒီ low probability pass တွေကိုပေးတယ်။အဲပေးပြီးတော့အဲ့အနေပြန်ကြလာတဲ့ second ball တွေကိုကောက်ပြီးတော့ဒါကတော့ဟိုပြိုင်ဘက်ကိုဒီ display map display map shift ပြီးလောက်တယ်။ဟွပြိုင်ဘက်ရဲ့ concept ကိုဘလုံးထောက်ကောက်ခိုင်းတော့ဥမာဒီ Saliba ကဒီ box ထဲမှာရှိနေမယ်ဆိုရင် Saliba နဲ့ဒီဘက်ကဒီ Tomiyasu ဖြစ်ပန် white ဖြစ်အဲ့ကြားထဲလောက်ကိုကို့အသင်းကစားဖို့လဲမဟုတ်ဘူးဒီ low probability pass အဲ့ဒါပဲပေါ့နော်။ကို့အသင်းဟိုကို့အသင်းဘော်ကိုဥတီတဲ့ pass ရလည်းမဟုတ်ဘူးအဲ့ဘန်ဝိုက်ရဲ့ back line နဲ့အနောက်ကိုပေါ့နော်လန်ကြခေါင်းတိုင်လန်ကြအနေနဲ့အချိန်လောင်းနဲ့ pass တင်ပြီးအဲ့ဒီပြန်ကြလဲ second ball ကိုကောက်ဖို့ second ball ကောက်တဲ့ structure တူဒီဘက်ကတီးဆောက်ပြီးတော့ဒီ counter pressing ကိုဟိုထုတ်လုပ်တာပေါ့အဲ့လိုပုံစံမျိုးဖြစ်တဲ့အချိန်မျိုးမှာကြတော့ဟိုအသင်းကြီးအချင်းချင်းတွေ့ရင်အရင်က Liverpool ကကောင်းတယ်ဆိုတော့အဲ့ဒါဟိုအသင်းသေးနဲ့တွေ့ရင်ကြောက်အဲ့ဒါကအဖြေမဟုတ်တော့ဘူးဟိုအသင်းသေးကိုသွားပြီးဘောလုံးပေးကြပြီးငါတို့က pressing ပဲလုပ်မယ် counter pressing ပဲလုပ်မယ်ဆိုတာဒီသွားကစားလို့မရအောင်အဲ့ဒီအချိန်မှာ Liverpool ကအားနေတော့အဲ့ကြိုင်မဲ့အာဆင်နယ်နဲ့မက်ဆီနဲ့ရှင်အားနေတော့ပါတယ် attacking organization ဖြစ်သွားတယ်။အဲကိုကဒီ counter press တွေနဲ့သွားတဲ့အချိန်မှာရတဲ့ကိုယ်ရဲ့ counter press နဲ့ရတဲ့ကိုယ်အများစုနဲ့ Liverpool ကဒီကနေမှာတက်ဆက်တယ်။ဒီ beta completion ပေါ့နော်နောက်တန်းနေကစားဘက်စတင်ပြီးတော့ကြိုင်မဲ့ရဲ့ low block တွေကိုဖောက်ထွက်တဲ့ဒီပြောမှဆို attacking overload တွေနဲ့ဖောက်ထွက်တဲ့ဟို goal တွေမျိုးမှာ Liverpool မှာရှားတယ်။ကွဲစားတွေကပေါ့နော်အဲ low end line တော့ဘယ်မှာကဒီ Corey Gakpo ကဒီတိုက်စစ်များဦးမှာကစားရရင်ညံ့နေဆိုလို့ပဲဒီ8.5လို့သူကစားဒီ box တဲကို box entry လောက်တဲ့ဟို attacking over လောက်အဲ့ဘိုင်းမှာဆိုကောင်းတယ် critical ball ကအဲအဲ့လိုမျိုးပွဲချင်းနောက်ဘိုင်းမှာအဲ့လိုပုံစံမျိုးလေးညံ့တယ်ဘောက်ကအသက်ဆက်တယ်အဓိကအပြင်တော့အဓိကကွာခြားချက်ကျွန်တော်ထင်တာတော့ဒီ beta completion ပေါ့နော်အာဆင်နယ်တို့ကဒီ beta နဲ့သွားတဲ့အချိန်မှာ Liverpool ကအဲ့လိုပုံစံမျိုးဟုတ်မနေတဲ့အချိန်မှာအဓိကကအသင်းငယ်နဲ့တွေ့ရချိန်မှာအဲ့အချက်ကနည်းနည်းလေးတိုင်ပတ်တယ်အရင် Liverpool တိုင်ပတ်တာလေအဲ့ဒါပဲအဲ Jurgen Klopp ဒီ Liverpool ကို transform လုပ်ဖို့စဉ်းစားလာတဲ့အချက်ကအဲ့ဒါဘာလို့လဲဆိုတော့ဒီ Premier League မှာအသင်းကြီး6သင်းရှိတယ်အသင်းကြီးကျန်5သင်းနဲ့ကန်ဆိုနှစ်ကြော့ကန်10ဝဲပဲရှိတယ်အသင်းလေးတွေကကျွန်တော်တို့ကဒါလက်ချက်ဝဲအားလုံးကန်အ
အဲ့တော့အသင်းသေးကိုဘောလုံးပေးပြီးတော့ငါတို့က pressing ပဲလုပ်မယ်တောင်းတာ pressing ပဲလုပ်မယ်ဆိုရင်ကစားလို့မရတဲ့အနေအထားမှာလီဗာပူးကတဖြည်းဖြည်း transform လုပ်နေတာပေါ့ဒါလက်ရှိလည်းခုနဆရာပြောလို့ပါပဲဒါလိုအပ်သေးတယ်လီဗာပူးကစင်လုံးကြောကြီးမဟုတ်ဘူးအော်ဒီကတတူရပါတယ်တခုပေါ့အခုဂျာပြတ်ပြောနေတာအခုညီလေးပြောသလိုပေါ့လီဗာပူးကဒါအသင်းကြီးအချင်းချင်းဆိုရင်ပြဿနာမရှိပေမဲ့ဆိုပေမဲ့တရားသေးလီဗာပူးကဒီ top 5အသင်းတွေအချင်းချင်းပတ်လည်တွဲဆုံမှာလီဗာပူးကအခြေအနေအဆိုးဆုံးပဲ Chelsea Chelsea ကတော့ထဲမပြောတော့ဘူးเนาะဒီ Aston Villa Tottenham Hotspur ပြီးတော့ Manchester United Arsenal Manchester City အဲ့ဒီအသင်းတွေ ਨੇ ပတ်လည်တွဲဆုံမှုမှာလီဗာပူးကအဆိုးရွားဆုံးဖြစ်နေတယ်အဲ့ဒီအချက်အဲ့ဒီအချက်မှာကကြတော့အသင်းသေးနဲ့ကကြတော့အသေးအံကစားရင်းနိုင်တယ်အသင်းကြီးတွေကိုကြတော့အသေးအံကစားရင်းနဲ့လည်းမနိုင်ဘူးဆိုတာမျိုးဖြစ်နေတယ်အဲ့ဒါကြတော့ညီလေးဟုတ်တယ်ကိုကျွန်တော်ဆိုလိုတာကဒါကိုအရင်လီဗာပူးပေါ့နော်အရင်လီဗာပူးကအဲ့လိုမျိုးအသင်းကြီးနဲ့ဆိုနိုင်ပြီးတော့ဒီအသင်းသေးတွေကိုဟိုနိုင်ွယ်ဘယ်လိုပေါ်ဆောင်လဲလိုဘလို့ဘယ်လိုဖြုတ်ခွင်းမလဲဆိုတော့အတွေးနဲ့ဒီ on ball value မြင့်တဲ့ midfielder တွေကိုဒီ revolution လောက်လာတာပေါ့နော်အဲ့လိုမျိုးဆိုတော့ဒီယာတီမှာလည်းအဲ့ process ကြီးကမပြီးမြောက်သေးဘူး။ဒါကြောင့် clock ကတကယ်ကတော့အဲ့အဓိကဟိုဒီ yesto ဘာလို့တောင်မန်ဒီဘာကြီးချဲတယ်ဒီ beta နဲ့သွားမယ်ဆိုတဲ့အနေအထားမှာသူ့ရဲ့ဒီဘူလာ logic ဖြစ်တဲ့ counter pressing အတွက်ဒါသနာနဲ့မကိုက်ညီဘူး။အဲ့ကြောင့်ဒီဘာလို့တရားကိုဆက်လောက်တောင်မန်ချင်းရန်နှစ်ယောက်ကအတွင်းဝင်တယ်။ DS တောင်မန်ချင်းရင် Lunas ကိုဆက်လာကတ်တယ်ဆိုတော့အဲ့ဒါပဲ။သူဘာလို့လဲဆိုတော့ဘောလုံးဆုံးချုပ်ရတယ်ဒီ queen central zone ကို queen central zone organize ဖြစ်ရမယ်။ clean clean များစုဖွဲ့ရမယ်ဆိုတဲ့အပိုင်းမှာဒီလုံးဝ expensive ကြီးဖြစ်နေတဲ့နေရာကြီး loss ball ဖြစ်တဲ့အချိန်မှာအဲ့ဒီရဲ့အရန်ညားတယ်တပါဘူးကအဲ့ဒီသမ်းကြောက်မယ်လေပါဘူးကဒီ yarding clock ကပေါ့နော်အဲ့ beta play မှာသူသွားချင်တဲ့ပုံစံနဲ့ဒီ attacking organization မှာအဲ counter pressing ကိုပြန်ပြီး cover ဖြစ်နိုင်တဲ့ရှိတ်မျိုးနဲ့ပြန်ပြီးတိစောက်နေရတော့ဟုတ်ဒီ Luis Diaz ဆိုတာပုံမှန်အဖြစ်တော့ဒါ touch line ဝင်တာ touch line မှာပြတ်ပြီးကစားရဝင်တာဒါပေမဲ့တဖြည်းဖြည်းနဲ့သူက inside forward ကိုသွားပြီးကစားရတယ်အဲအဲ့လိုပုံစံအဲ့တော့ဒီ 2.0 ကြီးကစင်းလုံးချောကြီးမဟုတ်သေးဘူးတကယ်လည်း complete ဖြစ်မနေသေးဘူးဒါပေမဲ့ဒီယာဒီမှာပဲဖြည်းဖြည်းချင်းသွားနေတော့ဗောဘေးဒပ်ပလေးမှာဒီမက်ကာလစ်စတာရောက်လာတော့ဒါတကယ်လေဘာဦးရဲ့ဟိုဘယ်လိုပြောရမလဲစုကြီးတစ်ခုပဲဗောအဲဒီဘက်မှာမက်ကာလစ်စတာရဲ့ဒီလာဖော်စာ regression ဒီ progression ဒီအဲ control ဒီအဲ position retaining ဒီအဲ့ဒါတွေကတော်တော်လေးဒီယာဒီမှာအလုပ်ဖြစ်တယ်ဟာဟဲ့လိုအုပ်စုထက်လည်းသူ goal တွေအများကြီးသွင်းတယ် assist တွေလုပ်တယ်မင်းညားဆိုလည်းဒါ sorry ဒီ champion ညားဆိုလည်းဒါနမစစ်ရူကနေကစားပြီးတော့ပိုတဘူရအောင်ယူသွားပြီးတယ်ပေါ့ဒါဘက်ကလစ်စတာကတော့ဒီလီဗာပူးကိုတရာဒီလုံးကယ်ရီလုပ်နေကစားသမားလို့ပဲချောင်းညွှန်းရအောင်အဲ့တော့လီဗာပူးကအခုအမြင်တော့အားလဲသွားတာပေါ့နော်အဲ့သူ့ရဲ့ဒီကလော့ပ်ရဲ့အရင်အသင်းနဲ့အရင်အသင်းရဲ့ standard နဲ့ရှင်လာတယ် flexibility အားလဲသွားတယ်ပြီးတော့ဒီ attacking fluidity အားလဲသွားတယ်ပြီးတော့ interchangeability အားလဲသွားတယ်အဲ့သုံးချက်မှာလီဗာပူးနည်းနည်းလေးညော့သွားဒါပေမဲ့လီဗာပူးမဖီဝါကရိတ်ကမထင်မှတ်တော့အောင်ဒီလူငယ်တွေနဲ့ဒီကစားသမားတစ်တီအလုံးအစ်စ်ပြောင်းလိုက်တဲ့အနေအထားမှာလီဗာပူးကအဲ့ဒီအပိုင်းမှာကျတော့တသွားမယ့်အစားလီဗာပူးကတော်တော်လေးတိုးတက်လာတွေ့ရတယ်နောက်တစ်ချက်ကကျတော့ဒီ set piece strength ပေါ့နော် set piece ဒီမှာလီဗာပူးကိုးတွေအရန်ရတယ်ဒီ Arsenal ကဒါအရာဆုံးဆိုပေမဲ့လီဗာပူးလည်းကိုးတွေအများကြီးရတယ်နောက်တစ်ချက်ကတော့ဒီဆော့ဆော့ညီလေးလေးပြောသွားတယ်လူသားဝင်ကစားသမားတွေရဲ့ goal involvement အရင်တက်လာတယ်ဆိုတော့တက်လာတဲ့အပိုင်းတွေကအရင်တော့ကလီဗာပူးအနေနဲ့တိတ်မစင်းစားတဲ့အပိုင်းတွေတက်လာတယ်ပြီးတော့အဲ့တိတ်မစင်းစားတဲ့အပိုင်းတွေဆိုတော့လီဗာပူးဟာဒီ bench ကနေထလာပြီးတော့ super sub တွေရဲ့ twin goal တွေကိုမျှော်ပြီးကစားတဲ့အသင်းမဟုတ်ဘူးနံပါတ်1 sub piece goal တွေကိုမျှော်ပြီးကစားတဲ့အသင်းမဟုတ်ဘူးအဲ့နှစ်ပိုင်းမှာအရင်တက်လာတယ်ပြီးတော့ midfield work rate မှာကကျတော့ဒီ Van der Den တို့ဒီ Fabinho တို့ Henderson တို့ဒီကစားသမားတွေမဟုတ်ပဲနဲ့အကောင်လုံးကမနှစ်ကသုံးဖို့တစ်နှစ်ကရောက်လာတဲ့ကစားသမားတွေရဲ့လူငယ်အကယ်ဒမီထွက်တည်ရဲ့ပေါင်းပြီးတော့ဒီအလုပ်ကိုအကောင်းဆုံးလုပ်သွားကြတယ်။ဒါပေမဲ့အဲ့ flexibility အပိုင်းမှာလည်းနည်းနည်းလေးအားနေလာတယ်။ပြီးတော့ interchangeability အပိုင်းမှာလည်းနည်းနည်းလေးအားနေလာတယ်။ attacking fluidity အပိုင်းမှာအားနေလာတယ်။ဆိုတော့ clock ကဒီအခြေအနေကိုဥပမာလာမယ့်ရာသီသာဆက်ရှိမယ်ဆိုအဲ့ဒီအပိုင်းတွေပါပြည့်စုံသွားမယ်လို့ကိုထင်တယ်။ဒါပေမဲ့အဲ့ဒီအကြောင်းတွေလည်းအခုလိုပြောတာများပါပြီ။ clock ကတော့ဆုံးဖြတ်ချက်ပြောင်းမှာမဟုတ်ဘူးလေ။ဆိုတော့နည်းပြသစ်ဒီလေဘသူ့ကိုလိုချင်လဲသူ့ကိုလိုချင်လဲဆိုတော့ကျွန်တော်အမှန်တိုင်းပြောရရင်တော့ကွာဒီလက်ရှိဟိုပါပေါ့ရေမန်းစားသွားတယ်အဇာဘီလုံးစိုးကမဖြစ်တော့ဘူးဆိုတော့ဒီအာမိုရင်းနဲ့ဇာဘီကရေမန်းစားဆုံးဖြစ်နေတယ်ကျွန်တော်စိတ်ထဲရဆိုဇာဘီကိုကြိုက်တယ်ကျွန်တော်ကအဲ့အာမိုရင်းကတော့ဒီကလော့ပ်ရဲ့အိုင်ဒီယိုနဲ့အဲနည်းနည်းလေးစင်တဲ့ညီးပြပေါ့နော်ဒီသူလည်း loss ball တွေလုပ်တယ် loss ball တွေလုပ်ပြီးတော့ counter pressing productive လုပ်တယ်အဲ့လိုပုံစံမျိုးဇာဘီကတော့ဒီနောက်တန်းကဒီ passing sequence တွေနဲ့အလုံးကသူ့ရဲ့ဒီဟို center back တွေ
ဟိုဒီဖန်ဒါ၄ယောက်ဖို့တူပေးတယ်ပေါ့နော်ဒီဖန်ဒါ၄ယောက်ရဲ့ distance နဲ့ distance အဲ့ဒါကြီးတေချာကိုတိဆောက်ပြီးတော့မှဒီကွင်းလေက box ကိုဒီတိုက်ဆက်များဦးသားသမားဒီ bright တမဆိုဂျန်နီဝဲဘက်ကလောက်တယ်ပေါ့တိုက်ဆက်များဦးသားသမားကွင်းလေ box ကိုဝင်ဖန်တီးတဲ့ပုံစံပေါ့အဲ့လိုပုံစံနဲ့ဟိုတက်ကိုကျွန်တော်ကပို့ပြီးသွားခြင်းတယ်မက်ကာလစ်စတာရဲ့သူ့ရဲ့ဆရာဟောင်းနဲ့ပြန်ပြီးလက်တွဲရလက်တွဲဝင်လက်တွဲခွင့်ရဒါပေမဲ့တစ်ဖက်မှာနောက်ပိုင်းဘာဖြစ်လာလဲဆိုတော့ဒီအဲ့လိုမျိုးကြီးဘယ်လိုပြောရမလဲ technically ဘိုင်းကိုအရန်ချုပ်တီးတဲ့နီးပြ3ဦးဒီမြလိမှာအားပြိုင်မှာကိုကျွန်တော်အားပြိုင်မှာဆိုတာဒါဘာမှန်းတော့မသိသေးဘူးပေါ့နော်ဒီစားဘယ်လိုလာမလဲအဲ့လိုအားပြိုင်မှာတော့ကျွန်တော်မလို့လားဘူးဘာလို့ဒီ Guardiola style နီးပြတွေလို့ဒါကျွန်တော်ရေဘူးကသတ်မှတ်လို့ရမယ်ကွာဘယ်လုံးကပတ်စင်ပြပြီး feedback from for being back from the band ကားတဲ့အသိအာတီတာ Guardiola တစားပြီးတော့ကျွန်တော်မဖြစ်လို့နောက်ပြီးတော့အဲ့လိုမျိုးတစ်ပြေးပြေးနဲ့အဲ့ဒါကြီးကိုဝန်ချက်လို့ခံစားလာတယ်ဟိုနေ့ကဒီ Arsenal နဲ့မစဒီကံွားတဲ့ပွဲဆိုပို့စိုးတယ်ပို့စိုးတယ်ပေါ့နော်အားလုံးကဒီဟိုတံပတ်ပေးထားတဲ့ဒီကြတံပတ်လှည့်ထားတဲ့အတိုင်းပဲတံပတ်အဲ့တံပတ်လေးအတိုင်းပဲသူတို့လုပ်တယ်ဒီကစားသမားရဲ့စိတ်ထွက်ပေါက်ပေါ့နော်ဒီဟိုဘယ်လိုပြောရမလဲအဲငါစရုပ်ဆန်နေတဲ့ဘက်ကြီးကိုကျွန်တော်တွန်းလှန်နေတယ်ကျွန်တော်စိတ်ကအဲ့တော့အာမိုရင်းနဲ့ပြန်ဖိုက်မယ်ဆိုတဲ့စိတ်မျိုးတော့ပြန်ရောက်လာကျွန်တော်အခုလက်ရှိအချိန်ကြားဆိုတော့ဒဇာဘီကိုကူတာပြီးတာအောင်အာမိုရင်းကိုကိုရောက်စေချင်အခုကအမိုရင်းကိုတော့အခုလည်းကြိုးဆိုတယ်ညီလေးနဲ့သဘောတူတယ်ပေါ့လေအမိုရင်းကနောက်တစ်ခုကနက်ဂလစ်မန်ကတော့အတီတိုင်းဆိုရင်တော့ဖြစ်ချင်မှလည်းဖြစ်လာတော့မယ်။နဂါစမန်ဆိုလည်းမစိုးဘူးလို့တော့ထင်တယ်။အခုဒီဟိုဟာတော့နိုင်ဘက်ကိုအခုနည်းနည်းသွားကြည့်အောင်မနော်။မန်ချက်စတာယူနိုက်တက်အတင်းအခုလီဗာပူးနဲ့ကစားပြီ။ပထမကိုတို့ FA Flag Quarter Final တော့ငါကိုတို့တစ်ချိန်ဆုံးညွှတ်ခဲ့ကြတယ်။ United ဟာနိုင်ပြအခြေအနေမရှိဘူးလို့အခုတော့ယူဆတယ်။နော် Old Trafford မှာကစားပြီးတိုင်အောင်။အဲ့တော့ညီလေးလည်းအဲ့ဒီဘက်မှာရှိတယ်။ညီလေးကိုယ်တိုင်လည်းထီထိုးတယ်လို့ပဲလို့ညီလေးပြောခဲ့အခုတခါလေပေါ့အခုထီပေါက်တယ်ပေါ့အခုတခါထီထက်ပေါက်ပုံမှလာဘွင့်လင်းပြောရင်ကျွန်တော်မရှိအောင်ပေါ့နော်မရောဘူးဆိုတာကအသင်းကဒီကျွန်တော်ထပ်ပြောမယ်ပေါ့ပြောရရင်တော့အစောကဒီကိုကောင်းသိပြောနေတဲ့အချိန်မှာဆိုရင်ကျွန်တော် United fan တွေဘယ်လောက်မျက်နှာငယ်လဲဆရာ tactic လည်းပြောရမှာရှိဘူး tactic နဲ့လည်းပြောရမှာရှိဘူးကျွန်တော်တို့မှဘာမှမရှိဘူးအောင်မြင်မှုနဲ့ပတ်သက်လို့လည်းပြောရမှာရှိဘူးကျွန်တော်တို့ပြောမယ်ဆိုရင်ပြဿနာတွေပဲပြန်ပြောနေရတယ်အနေအထားဖြစ်နေတာပေါ့နော်ဥကနေပေးရထောင်းနေပေးရနေဥကထောင်းနေဒီပြဿနာတွေပဲရှိတယ်ပေါ့ဆိုတော့ဒီဘွဲမှာဘယ်လိုထင်လဲဆိုတော့ကျွန်တော်ကဟိုပိုးဆိုးလာတာတစ်ချက်ရှိတယ်မင်းညာကျွန်တော်တို့ event calendar ပါတယ် baron calendar ပါတယ်ဆိုတော့ကန်စစ်ကိုဦးဆောင်မှာ maguire ဖြစ်တယ် maguire အေးဒီ explosive striker နဲ့ပတ်သက်နေနေပြဿနာတက်လိရှိတယ်သူကိုယ်တိုင်ကလည်းတအားမမြန်ဘူးလေမမြန်ဘူးဆိုတော့ तू ကကန်စစ်ကိုဦးဆောင်မှာ तू နဲ့တွဲကစားရမယ် तू က16နှစ်လား19နှစ်လားရှိသေးတယ်ခံပါလားပေါ့ဒါခံပါလားပဲဖြစ်လာမယ်ထင်တယ်ဒါမှမဟုတ်ရင် baron ကိုအရေးဆုံးပြီးတော့ပထမပိုင်းလောက်သုံးအောင်မလား events ကိုသုံးအောင်မလားပေါ့ event ဆိုရင်မင်းည15မိနစ်လောက်ပဲလာပြီးတော့သူပြန်ထွက်သွားတယ်ခံပါလားနဲ့ကစားမယ်ဆိုရင်ကျွန်တော်တို့ကဒီမက်ဂွိုင်းယားခံစစ်ကိုဦးဆောင်နေသူဖြစ်သွားမယ်ဆိုတော့ဒီလီဗာပူးဘက်ကိုသွားကြည့်မယ်ဆိုရင်လီဗာပူးမှာရှိတဲ့ရှေ့တန်း3ယောက်စလုံးဒီဒီယားရှိမယ်ဒီနူးညက်ရှိမယ်နောက်ဒီဆာလာရှိမှာပေါ့အကောင်လုံးက explosive style ဖြစ်နေတယ်လွယ်တကူပေါက်ကွဲလွယ်တယ်ဆိုတော့နောက်တစ်ချက်ကလီဗာပူးကဒီဘွဲအတွက်သူ့အတွက်သေချာရှင်ကြီးဖြစ်တယ် United ကမြင်းကောင်းခွာလိမ့်မဟုတ်ဘူးခွာလိမ့်နေရကြာပြီရှေ့အသင်းနေမားရတဲ့တန်းကိုသူကန်လိုက်လိုက်မားနေရတော်တော်များတယ်လီဗာပူးကဝယ်တင်စရာအရာကသူကဒီ United ကိုနိုင်လိုက်ပြီဆိုရင်သူ့အတွက်ခက်ခဲတာဆိုလို့ပွဲစဉ်36မှာစပါပဲကျန်တော့မယ် United ကကြတော့ကျွန်တော်တို့ကဒီ top 5တောင်မှမျောလင်းလို့ဆိုတာဟိုတော်တော်ကြီးကိုရှေ့ရအသင်းနေမှားမှဆိုရင်အနေဒါဖြစ်တယ်ပေါ့နော်ဒါတော့ United က top 5တောင်မှ top 4အတွက်ဖြစ်ပြီးတော့ Liverpool အတွက်ကျတော့ Champion အတွက်သွားတဲ့နေရာဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီအသင်းကကျွန်တော်တို့ဒီ United ကဒဏ်ရာပြဿနာတွေတအားများတယ်နောက်တစ်ခုကအသင်းရောကစားသမားတွေရောနီးပြမှာရော resilient လည်းမရှိဘူး endurance လည်းမဖြစ်ဘူးဟိုတော်တော်ကြီးကိုဆိုတဲ့အနေဒါဖြစ်တယ်ဆိုတော့ဒီပွဲရောအဲ့လိုဖြစ်လာအောင်မလားဆိုတော့ကျွန်တော်တော့သိမထင်ဘူးဘာလို့ဆိုတော့မင်းညာချက်စီးနေပွဲမှာဆိုရင်ဒါတော်တော်ကြီးတိတာ body language တရားစသူတို့ဘာအတွက်ကစားနေမှန်းကိုကစားသမားတွေမသိတာဒါပေမဲ့ဒီချက်လေးပဲမျှော်လင့်စရာရှိတာက United ကဒီ18ချိန်19ချိန်နဲ့အချိန်20ဆိုတဲ့ဟာလေးပဲစားရလက်ကြည့်ထားခဲ့တဲ့အမွေအနှစ်ကိုအမှတ်တမ်းကိုအပြတ်ခံပါလားဒါမှမဟုတ်ငါတို့ရအောင်ဟန်တားမယ်ဆိုတဲ့စိတ်နဲ့ကစားမှလာဖို့ကျွန်တော်တို့မျှော်လင့်နေတာဒါပဲရှိတယ်အင်္ဂလန်ဒါဘီမှာငါတို့အကောင်းဆုံးကစားမယ်ငါတို့ရအောင်သွားမယ်ဆိုတော့အပိုင်းလောက်ပဲရှိတယ်အဲ့ဒီတစ်ချက်ပဲကျွန်တော်တို့စိတ်ပိုင်းဆိုင်ရာပုံအောင်ဟုတ်တယ်စိတ်ပိုင်းဆိုင်ရာပဲကျွန်တော်တို့ကပုံအောင်ရမယ်ဒါပေမဲ့ကျွန်တော်တို့ကကစားခွင့်နဲ့တည်တည်ချာချာကစားတာမဟုတ်ဘဲနဲ့စိတ်ကိုပဲအားကိုးတယ်စိတ်ပိုင်းဆိုင်ရာကိုတင်ကစားတယ်ဆိုတာကတပွဲတလေပဲကောင်းတယ်ပွဲတိုင်းကအဲ့ဒါအလုံးမဖြစ်နိုင်တစ်ချက်ပေါ့နောက်တစ်ချက်ကကျွန်တော်တို့ကဒီကစားသမားတွေကစားသမားတွေပေါ်မှာသူတို့ရှင်းချင်းကြားယုံကြည်မှုသူတို့ကိုသူတို့ယုံကြည်မှုအဲ့ဒီအပိုင်းတွေတစ်ချက်မှမရှိဘူးကျွန်တော်ဆိုလိုချင်တာကွင်းလယ်မှာကြည့်မယ်ကျွန်တော်တို့ customer တော်တော်ကြသွားတယ်မင်းညမင်းညူးလေးတော်တော်ဆိုးတယ်ဟိုဆိုးတယ်ဆိုတာ तू ညံ့နေပြောချင်တာမဟုတ်ဘူး तू က customer ကိုပြန်လိုက်ဖြေကစားနေရတဲ့အနေအထားဖြစ်သွားတာဆိုတော့ဟုတ်တယ်ဟုတ်တယ်ကစားသမားလေးပါကြသွားတာမင်းညူးပါပို့ကြသွားတယ်အ
อันนดีู้ยังว่ไางจะแล้วเอาดีดีพี่เราดีรูโน่ฟานันเดสเลยดีดีแต่ละเพลาแต่ถ้าเจ้าหนี้นอกไปมาเนเนลีโอ้เจ้าหนี้เปลี่ยนมีอาโก้จริงเสียส่วนเจ้าหนี้เชียร์ครัตเตอร์ไซค์โลเคเตอร์ก็ทำมาอยู่เปลี่ยนมีอาโก้เนี่ยเลยแต่โอนานาชิเมดีแม็กไกวร์ชิเมดีโอ้ไดซ์กับแอนโทนีเนเน่อินฟอร์มเปลี่ยนยาวละดีอบายลี่ดีเวชีเลยบ่แล้วชียูไนเต็ดมาเจ้าหนี้เปลี่ยนไปได้โอฟีอาฟัดดาบีไนเนี่ยก็ทำมาส่วนโอนานาเลยชิเพราะเจ้าหนี้ก็มีเงินจ่ายเต็มไปชิวดีบ่ยาโอ้ช่วงแรกบ้ามาไม่ผิดนายแรกบ้ามาไม่ผิดสุดเลยอันนี้ทายผิดแล้วบ่แต่ซีเดนเนี่ยเป็นกระซ้าไม่ซอซีเดนก็ป่วยได้ลบผิดบ้ามาแล้วซอเจ้าหน้าเราไม่เชื่อบ่พี่รอดาแอฟริกาไม่好เลยแอฟริกาสระก็ตัวนั้นสูงแต่ฮะตัวเลยนั้นสูงมีเงินเจ็บผิดตัวกระซ้ามาอีกตัวเลยนั้นสูงมีเงินเจ็บบางล้อซอเดี๋ยวเรเวอลูชั่นมาตัวใหม่ลูกจีนยาทายได้ผิดเลยกระซ้ามาเนี่ยดีอาร์ดีมาตัวทุกคู่มันลบผิดได้หนูดีแอฟริกาโหยาดีผิดเลยเจ้าหน้ายาบ่ไม่เบียวเนาะแต่บอลเวลามาไม่ได้ส่วนแต่ช่วงอะไรอ่ะเดี๋ยวมองดูแข่งไปดูตัวมีอะไรถ้านอกจากคู่อ่ะดีแต่ฮะบ่แต่ฮะดีเลยแอฟริกากาตู้ด้วยนอกซงซวยกันยามเหมี่ยวลิ้นเจ๋อตูอยู่ซ่าทาบงยาเดแอฟริเอากาอยูม่าดติูกะซ่าเดปုံซันเนดีเว็บมากะซ่าเดปုံซันกะมาตูนอกพี่รอดีแอฟริกามาดีลูซ่าเล่มุบ่เนาะมากวายาจีไตซิปูยอบรูโน่ฟานันเดสเนอันโทนิโอนอกดั้นปูไลเดปုံซันမျိုးเดียจโนอ่ะดีบွဲมาไอ้ไดแทตงลุผิดอูมุล่ะจโนတော့မထင်တော့နောက်ပြီးတော့အရာဒီလေဒါကျွန်တော်တက်ကိုမကြိုက်ဘူးပြောတာမဟုတ်အရာဒီလေသူ့ရဲ့ဒီ tactically technically လူစားလဲမှုလို့ကျွန်တော်မမြင်ဆိုတော့ဒီအပိုင်းမှာမကွိုင်းရဥဆောင်လာမဲ့ခံစစ်ကတကယ်အလုပ်ဖြစ်မလားကျွန်တော်မထင်ဘူးဒါမှမဟုတ်ဟိုပြောရရင်တော့ဟို United Fan တွေကျွန်တော်စိတ်ဆိုးနေဆိုမယ်ဘာလို့လဲဆိုတော့ကောင်းတာတစ်ခုမှမပါဘူးလေဒါပေမဲ့အသင်းကလည်းတကယ်ကိုကောင်းရပြောစရာကိုသိမကြဘူးဟိုပို့ဆိုတာတော့ Chelsea ဘက်ကလည်းပြောရတာဆိုလည်းခံစားချက်ကသိကောင်းတာမဟုတ်ဘူးပေါ့လေကျွန်တော် Chelsea Fan အနေနဲ့ပြောဖြစ်တယ်ဆိုရင်လည်းမင်းတို့အသင်းမှာတော်ပါသေးတယ်ကွာငါတို့အသင်းကလုံးစရာကြီးအများကြီးဖြစ်နေသေးတယ်ဆိုတော့အများတမ်းပြောဖြစ်တယ်တကယ်တော့ Chelsea ကသိပြဿနာ United လောက်မဆိုးဘူးဆိုတော့မနေ့ပြန်ဒီလာမယ့်ပွဲအတွက်ပြောရမယ်ဆိုရင်တော့ကျွန်တော်သိမျှော်လင့်နေတာမရှိပါဘူးလေကောင်းတဲ့ဟုတ်တယ်ပထမဝဲရတော့ဒီကွာမှတာပော့ါကနေပလာတလုံးညော့သွားတယ်ပေါ့လေဒီမန်ချက်စတာယူနိုက်တက်ကဒုက္ခပေးသွားတယ်ဟိုပရီးမီယာလိဂ်မှာရောဒီမန်ချက်စတာယူနိုက်တက်ကထပ်ပြီးတော့ဒုက္ခပေးဦးမထင်လားညီလေးအမြင်လေးလွတ်လွတ်လပ်လပ်ပေါ့ဟိုခြေစွမ်းပိုင်းရတော့ဟိုတိတ်ပြီးတော့ပြောလင်းစရာမရှိဘူးပဲမိုင်းကတည့်ရတဲ့အချိန်ခုနကကိုတော့နိုင်ရင်ပြောလို့ပဲစိတ်သက်ပိုင်းရတော့ဒါကဟိုသူတို့ကတိုက်ကက်ဒီဖန်ဒါဖြစ်သွားပြီသူတို့ဒီကဲတကယ်သူတို့ကြားတဲ့ဖတလစ်ပားါးရတော့သူလည်းသူတားဆီးမဲ့အသင်ကသူနဲ့စပါးလောက်ပဲရှိတာပေါ့တကယ်တကယ်တကယ်ကတော့လေဘာဝတ်တခြားကိုယ်တွေမှလည်းချိန်ဆနိုင်ပါတယ်ဒါပေမဲ့သူရှိသေးတယ်ဆိုတဲ့ပုံစံမျိုးကလေဘာဝူးတို့လည်းတကယ်ဟိုကြောက်စရာပဲပေါ့နော်ဒီရဒီမှာဆိုရင်နှစ်ချိန်ကျွေ့တယ်အိမ်ဝင်းအန်ဖီမှာလေဘာဝူးကသတ်မှတ်ပဲရခဲ့တယ်ဒီ FA ဖလားမှာမန်ချက်စတာယူနိုက်တက်ကြောင့်လေဘာဝူးထွက်ခဲ့ရတယ်ပေါ့အဲ့လိုနေသားမှာမန်ချက်စတာကဟို FA နဲ့ဖလားပွဲမှာဆိုလေဒါဟိုတန်အရဒဟန်လောက်သွားတာတွေကဟိုစိတ်ဝင်စားဖို့တော့ကောင်းတယ်ဘာပဲပြောဒါဝက်ဘစကာကိုဒီပယ်ချန်ဖူးပတ်ထားပြီးတော့လက်ကိုပုံမှန်လောက်လောက်သွားတယ်ဘာမှူးဒါအလူလက်ခံရတာအဲပထမပိုင်းမှာလည်း17ချိန်ကိုပေါက်ကန်တွင်းကန်သွင်းခံရတယ်ဟိုပွဲစား13မိနစ်မှာ6ချိန်လောက်ကန်သွင်းခံယူရပြီဘာမှူးကဒါလည်းဘာမှူးသူတွေးထားတဲ့မိုင်မဟုတ်ဘူးအလူလက်ခံခဲ့ရတာဒီပွဲမှာလည်းဟိုအရဒဟန်ဘာလောက်လာမလဲစိတ်ဝင်စားစရာကောင်းတယ်လီဗာပူးကဒီပွဲမှာပို့ပြီးတော့ဟိုဘယ်လိုပြောရမလဲဟိအင်္ဂလန်ဒါဘီအကြောင်းကိုနားလေတဲ့အော်စကောက်စားတွေကိုတုံးတင်လို့ထင်တယ်ကျွန်တော်ကတိကျုံးတာဖြစ်ဖြစ်နေမှာဆိုဆိုပိုစလိုက်ကိုအောက်ပြီးတော့ကတိကျုံးကိုပါလာစေချင်တယ်ကတိကျုံးပါလာခြင်းအပြင်မက်ကာလစ်စတာကဒီအန်တိုပါမယ်ပေါ့နော်မက်ကာလစ်စတာကညာချမ်းအိတ်လို့ရောက်လာမယ်ကျွန်တော်မက်ကာလစ်စတာကိုညာချမ်းအိတ်လို့ပါကျွန်တော်ပို့ကြိုက်တယ်လက်ရှိအာတော့မရှိတဲ့အလျောက်ပေါ့နော်အဲဘရက်လီကအန်ဒါလက်ကိုပါလက်လုပ်တယ်ဆာလာကအပြင်ဝင်လာအပြင်ဝင်လာသူတို့နှစ်ယောက်ကနောက်ကပရိုဗိုက်လုပ်ပေးထားတဲ့ရိုးမှာမင်းညာဆိုဆိုပိုစလိုက်လုပ်တာအဆင်မပြေဘူးဘိုက်ဒန်ရဲ့ပွဲမှာမက်ကာစတာလုပ်သွားတာလုံးဝကြွရွနေအောင်အဲ့တော့ကျွန်တော်ကတိကျုံးဒီစကောက်စာတွေပေါ့နော်လီဗာပူးမျိုးကကစားသမားတွေပို့ပြီးသုံးလာစေခြင်းတယ်အာယုံကြည်မှုရှိလားဆိုရင်တော့ရှိတယ်ကိုဟိုမနိုင်လို့မရဘူးလီဗာပူးကနိုင်မကိုဖြစ်မယ်ဆိုတဲ့အထီးထားမျိုးကိုရောက်လာပြီဆာလာဒီရှက်ဖီးနက်ပွဲမှာအာညံ့ခဲ့တဲ့အထဲပါတယ်သူပြန်ပြီးပောက်ပွဲပြမယ်ပွဲလို့ကျွန်တော်ယူဆတယ်နော်ဟုတ်ကဲ့ကောမာမက်ဆလာကအရင်တော့အခုတော့မစိုးရင်ပါဘူး great attacker တွေ great striker တွေရဲ့အလုပ်ကတော့ easy chance တွေလည်းချုံးရင်ချုံးမယ် half chance တွေလည်းချုံးရင်ချုံးမယ်ဒါပေမဲ့သူတို့စိတ်ထဲမှာငါတို့ကနောက်လက်ကျန်အခုမိနစ်90ကစားရတယ်80မှာပြုံးလဲ80မှာ900အောင်မှာပဲဆိုတော့ယုံကြည်မှုနဲ့ကစားနိုင်တဲ့သူတွေပေါ့အဲ့တော့နောက်တော့လည်းဒီ Brighton နဲ့ပွဲမှာလည်းဒီလိုပဲလေ9ချိန်10ချိန်ဖြုံးပြီးသွားပြီ9ချိန်မြောက်မှာ9တန်းသွားတယ်10ချိန်နဲ့17ချိန်ကိုသူထပ်ဖြုံးလိုက်တယ်တပွဲတစ်ယောက်တည်းကို10ချိန်ဒါ Brighton နဲ့ပွဲဆိုလဲဒါပေမဲ့ Mohamed Salah နဲ့ပတ်သက်ရင်တော့အခုတော့အရင်မစိုးရင်ပါဘူးဟိုကထွန်းနိုင် Bruno Fernandes အခုအချုပ်လေးပြောပြီးဘရူနိုဖာနန်ဒက်စ်ဒီဘာပြောပြောဒီလီဗာပူးနဲ့ကစားတဲ့ပထမပွဲမှာဘရူနိုဖာနန်ဒက်စ်ရဲ့ performance ကဟိုမဆိုးဘူးလို့ပြောလို့ရတယ်ချက်စီးနဲ့ပွဲမှာတော့ weak ဖြစ်တယ်ပေါ့
บรูโน่พาลูลานายเลยสวาโรบรูโน่แต่ก็เราเจอเราบรูโน่ก็เฟโดลูเลยไม่ยากดีบ่าวเฟโดลูเลยกองในกระทำมันมีรมเข้าบุบรูโน่ว่าตัวเองดีสเกลดีบ่เนาะเปอร์ฟอร์แมนซ์นี่จ้าในเรื่องต่างตัวอัฟเฟดิพชันนี่รู้ไหมกวนเลยมายูไนเต็ดกวนเลยมาคุชเชนที่อินบัตอัพเชสรู้ไหมนอกจากว่าแต่เดินลงมาช้าๆบ้าๆนี่แบบใครในต่างไล่ลงไหนไล่ลงไปเลยแต่เดินด้วยสูบจีบีกระทำไปเลยกระทำมาดาบรูโน่เว้ยแต่เมื่อที่เว้ยมาพาลูนายมันเลยสวาโรจนว่าดีเนียมาบรูโน่เนี่ยตัวเองกระทำมาเลยบุเซมิจ้าเลยပါလို့ဆိုကျွန်တော်တို့ကဝဲရတာယာတီကုန်းကန်ကြီးရောက်လာဘရူနိုကြီးရတာလည်းတော်တော်ပင်ပန်းနေတယ်ပုံပေါက်နေအဲ့တော့တစ်ဖက်ကတွေ့ရမယ့်သူတွေကမက်ဂလစ်စတာတို့တကယ်ဟိုဟာကြီးတွေ running man တွေတွေ့ရမယ်ပေါ့နော်တကယ်ဟာကြီးတွေတွေ့ရမယ်ဆိုတဲ့အနေထားမှာဘရူနိုဘာလို့နိုင်မလဲဆိုတဲ့အပိုင်းကတော့သူ့ဘေးမှာဘယ်သူကစားနိုင်မလဲပေါ့တကယ်လို့မောင်းကစားတဲ့ခါမှာမောင်းကသူ့ကိုတကယ်ထဲထဲဝင်ကူနိုင်မလားပေါ့ဒါမှမဟုတ်ရင်ဒီကျွန်တော်တို့ကမေနူးကိုနံပါတ်6ရိုးမှာပဲအပီးထားပလိုက်ပြီးတော့ဘရူနိုကိုနောက်နေနဲ့ဆွဲချလိုက်မယ်ဒါမှမဟုတ်မောင်းကိုဒီ attacking back ကိုသွားထားမလားပေါ့ဒီကျွန်တော်ဆိုလိုချင်တာဒီ Casemiro ကိုအောက်လိုက်တာရရအဲ့လိုမျိုးလေးလှုပ်လိုက်တာမျိုးဆိုရင်တော့ကျွန်တော်အသစ်တစ်ပံတော့ပုံစံတစ်မျိုးနဲ့တော့မြင်ရနိုင်တယ်တကယ်တော့ Bruno ကနောက်ဆင်ပြီးတော့ကစားတဲ့အပိုင်းနေလဲသူမှမညံ့ဘူးဆိုတော့ကျွန်တော်ကတော့အဲ့ဒီ role နဲ့ပုံဒီပွဲမှာမြင်ကျင်တယ်ဒါပေမဲ့ Bruno ဘာလို့နိုင်မလဲဆိုတော့ပြောရတော့ခက်ပါသေးတယ်ဘာလို့ဆိုတော့အသင်းဆိုတာသူတယောက်ထိထောင်ကောင်းနေပေမဲ့လို့ဂျန်နဲ့သူနဲ့တွဲဖက်တွေကမလိုက်နိုင်တဲ့အခါမျိုးတွေဟိုညံ့နေပြီဆိုရင်တော့သူလဲရွာလဲသွားနိုင်တာပေါ့ဒီလေဟောအလစစ်မဂလစာဒီလေအမြင်လေဒီပွဲဖာလုံးနိုင်မလဲအဲဒီပွဲမလုပ်နိုင်မလဲဆိုတော့ခုတကယ်ဟိုအဖေဘလာနဲ့တွေ့ခဲ့တော့မက်ကလစ်စတာကဖယ်ချမ်းပေါ့နော်ကျွန်တော်ခုနကပြောသူဒီပွဲမှာသူညာတန်းဖြစ်မယ်ဆိုရင်ပွဲကိုဟိုအဖေဘလာပွဲကတက်ပို့ပြီးတော့ဒိုမနစ်လုံနိုင်တယ်မလို့ထင်တယ်ဘာလို့လဲဆိုတော့ဒီဘရက်ဒလီနဲ့ဆာလာရဲ့အဲပလေးစတိုင်ပေါ့နော်ပလေးစတိုင်ကဒီမက်ကလစ်စတာနောက်က provide ကောင်းကောင်းလုပ်ပေးထားနိုင်တာပို့ပြီးတော့တင့်တော်တယ်ပြီးတော့နောက်ထပ်အဲ့ Manchester United ရဲ့ဖယ်ချမ်းတိုက်စစ်ကိုကြောက်ဖို့ဆိုရင်ကျွန်တော်တို့ခုနတည်းထက် sorry ဒီကွမ်ဆာထက်ကွာစားတဲ့ဒီကိုနာဒေးကိုတုံးတာပို့ပြီးတော့တင့်တော်တယ်ဘာလို့လဲဆိုတော့ဒီကွာစားကဒီလူကျော်ထောင်ချောက်ဖမ်းတဲ့နေရာလေးမှာကိုနာဒေးလောက်မပါနဲ့ဘူးကိုနာဒေးကဒီအပိုင်းမှာလူကျော်ထောင်ချောက်ကိုဖမ်းနေဖမ်းပြီးတော့သူလွတ်ထွက်သွားတိတယ်အောင်သူ့မှာပြန်ပြီးတော့ recover လုပ်နိုင်တဲ့ပါဝါရှိတယ်ကိုနာဒေးကအဲ့ဒီအပိုင်းလေးကစိတ်ချရပါပြီဆိုရင်ကျွန်တော်တို့ကကွဲကလင်ပါဦးကွဲဖြစ်ဖို့တော်တော်လေးများသွားပြီပေါ့နော်အဲ့လိုမျိုးတော့ဒီစားပေါ့โอเคပါညီတို့အခုအဆုံတော့ကွဲလာတဲ့အချိန်ကြာပါပဲဆက်ပြီးတော့စောင့်ကြည့်တာပေါ့။နောက်လည်းအခုတက်တွေ့ကြအောင်မယ်။အခုတော့အခုပြောရရင်လည်းအများကြီးပြီဆိုတော့ဒီအစီအစဉ်ကိုအခုတို့ဒီမှာပဲရပ်လိုက်တော့မယ်။